မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့လက်ရှိထုတ်လွှင့်နေတဲ့ Twitter နှောင်ကြိုးဇာတ်လမ်းတွေမိတ်ဆက်အကြောင်းကိုတင်ဆက်ပေးပါမယ်။အာသမီနဲ့မိဘကြားကတန်ရောစင်ကိုဖော်ကျူးထားတဲ့ Twitter နှောင်ကြိုးဇာတ်လမ်းတွေစာနယ်ဇင်းမိတ်ဆက်ပွဲကိုဇူလိုင်လ28ရက်နေ့နေ့ပိုင်းကရန်ကုန်မြို့ပြည်လမ်းရှိ Novotel Hotel မှာကျင်းပခဲ့ပါတယ်။ကျွန်တော်နဲ့မဟာ application ကိုပထမဆုံးလက်တွဲတဲ့ဇာတ်ကားပါကျွန်တော်တို့နှစ်နှစ်လောက်အချိန်စောင့်ပြီးတောင်းဆိုတဲ့မမေဝင်းလိုင်းကိုလည်းကျေးဇူးတင်ပါတယ်။ဒီဇာတ်ကားကမဟာနဲ့ကျွန်တော်ပထမဆုံးလက်တွဲတဲ့ကားဖြစ်တယ်လို့ရုပ်ရှင်မှာဆိုကျွန်တော်နဲ့လက်တွဲနေကြဆက်ညွှန်းဆရာရှိပေမဲ့ဒီကားမှာတော့ကျွန်တော်လက်တွဲမလုပ်ဘူးတဲ့ဆက်ညွှန်းရေးဆရာလည်းဖြစ်တယ်လို့အမှုပညာရှင်တွေကလည်းကျွန်တော်နဲ့အတူလက်တွဲမလုပ်ဘူးသေးတဲ့သူတွေပါ။အဲ့ဒါကလည်းကျွန်တော်အတွက်စိန်ခေါ်မှုတစ်ခုဖြစ်ပါတယ်။ Twitter နှောင်ကြိုးဇာတ်လမ်းလေးကအိမ်ထောင်ရေးပေါက်ပြန်နေဆိုတာမျိုးတစ်ခုတည်းတည်းမဟုတ်ပါဘူး။ပြန်ပြင်လို့မရတဲ့အမှားတစ်ခုကိုကျူးလွန်မိရင်ကာယကံရှင်တွေမဟုတ်ဘူး။သူနဲ့ဆက်ဆက်နေတဲ့မိသားစုတွေကပါလိုက်ပါခံစားရတယ်ဆိုတာယောက်ျားတယောက်ရဲ့အမှားတစ်ခုကသူ့အတွက်ဘာမှမဟုတ်ဘူးဆိုရင်တော့သူနဲ့ပတ်သက်ရတဲ့မိမတယောက်အတွက်တဘဝစာတက်ရောက်မှုရှိပါတယ်ဒီလိုပဲရင်သွေးငယ်တွေအတွက်လည်းကဘာတစ်ချမ်းပြိုတာပါပဲအခက်မသိရင်ကဘာတစ်ခုလုံးလည်းပြိုသွားနိုင်ပါတယ်ဒီဇက်ကမှကလေးတွေရဲ့ခံစားချက်တွေကိုပါထည့်သွင်းရိုက်ကူထားပါတယ်လို့ဒါရိုက်တာအော်ရတာကပြောပါတယ်ဒီဇက်လန်းတွဲကိုဇက်လန်းဇက်ညွန်ထက်မြက်နိုင်စင်ကရေးသားပြီးအကယ်ဒမီဒါရိုက်တာအော်ရတာပုံဖော်ရိုက်ကူထားကတရုတ်ဆောင်တွေဖြစ်တဲ့အေဂျင့်မောင်ခေးဆက်တွင်မိုးပွင့်ဖြူမင်းတော်ဝင်ဝေဖြူထူးနိုင်လင်းတဲတော်စာချိုမတီသွင်းတို့အပြင်အမှုပညာရှင်များစွာပါဝင်တရုတ်ဆောင်ထားပါတယ်ဝိုင်းဒါရိုက်တာတဦးအနေနဲ့ညီမကိုဒီကာရိုက်တာလေးကိုယုံကြည်စွာလုပ်ပေးခွင့်အတွက်ကျေးဇူးတင်ပါတယ်ဒီစကားမှလောင်ရတဲ့ဆိုတာမျိုးတဲ့သားသမီးတွေရဲ့ခံစားချက်တွေကိုပါမိမောင်းထုတ်ပြထားတဲ့ကားလေးပါဒီဆက်လက်မှညီမရဲ့ပုံစံနဲ့တရုတ်ဆောင်ရတဲ့ကာရိုက်တာအရဆိုရင်စိန်ခေါ်မှုတစ်ခုဖြစ်တဲ့ကားပါအိမ်အောင်တဲ့တယောက်မိခင်တယောက်အဖြစ်တရုတ်ဆောင်မှုအများကြီးလေးလာကြိုးစားခဲ့ရပါတယ်ညီမတို့တွေအကောင်းဆုံးကြိုးစားထားတာဖြစ်လို့ညီမတို့ရဲ့အမှုပညာကိုချစ်မြတ်နိုးရဆိုရင်ခိုးကူးလင့်တွေကမကြည့်ပဲမဟာမိုဘိုင်း application ကနေပဲကြည့်ရှုပေးဖို့တောင်းဆိုပါတယ်လို့တရုတ်ဆောင်မိုးဖွင့်ဖြူကပြောပါတယ်။ Twitter နောင်ကြိုးဇာတ်လမ်းတွေကိုဇူလိုင်လ25ရက်ကစတင်ပြီးမဟာ application မှာထုတ်လွှင့်ပြသမှာဖြစ်ပါတယ်။အားပေးနိုင်စမှုတွေကျေးဇူးတင်ပါတယ်ရှင်။